အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Sunbat the Ohiro Magic Channel လေးရနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီတစ်ခေါက်တင်ဆက်ပေးခြင်းတဲ့ဗီဒီယိုလေးကတော့ Raw Commander လေးရဲ့ Skill 1နဲ့ Run ကိုဘဝမတာဝင်နေတဲ့ Flow တစ်ခုကိုဘလို့အလွယ်ကူဆုံးတင်မလဲဆိုတဲ့အရာလေးပဲဖြစ်ပါတယ်ဒီအရာလေးမှာကျွန်တော်တခြားဘယ်လိုအကြောင်းအရာမှမပြောတော့ပဲတဲ့ဒီ Gameplay လေးကိုပဲကျွန်တော်ဒီထားလေးရှင်းပြသွားခြင်းပါတယ်ဒီနေရာလေးမှာသူက Raw Commander လေးကဘလို့လွတ်လွတ်လဲဆိုတော့သူက Playmat State မှာစာပြီးတော့လွတ်လွတ်နိုင်မှာပါဒီကတော့အခုကျွန်တော်တို့အစာပိုင်းမှာတော့ planning state ပါ planning state ဆိုတာကတော့ကိုတို့ရွေးချယ်ထားတဲ့အကောင့်လေးတွေကိုမကြိုက်ရင်ပြန်ရောင်းမယ်ဟိုကြိုက်တဲ့ bait လေးတွေကိုစာအဲ့လိုမျိုးအစီအစဉ်စာပြီးတော့ခြားတဲ့ပေါ့နော်အစီအစဉ်စာပြီးဆွဲတဲ့ state လေးပါဒီ state လေးကတော့ဒီ raw commander လေးရဲ့ skill 1ကတော့လုံးဝသူက raw commander လေးတွေက raw commander ရဲ့ပုံစံကသူကဘယ်လိုလဲဆိုတော့သူကဒီ synergy ပေါ့နော်အဲ့ synergy မှာရှိတယ်ကျွန်တော်တို့ဒီ crystal 9မျိုးရှိတယ် crystal 9မျိုးကိုမတည်သေးရင်မိတ်ဆွေညီနဲ့တေချာလေးလေ့လာပါကျွန်တော်ကတော့ဒီမှာအကြမ်းမြင်းလေးပြောပြသွားပါမယ်ဒီ crystal 9မျိုးကဒီ archer crystal ပြီးတော့ guardian rebalance crystal astro power crystal elementally crystal wrestler crystal ပြီးတော့ prince layer warrior crystal နောက်ဆုံးကိုကပါလေ canna crystal ပေါ့နော်အဲဒါကတော့အစင်တိုင်းတည်ပါရင်တော့မရှိဘူးဒါကကျွန်တော်တို့ရဲ့ဒီ matter မှာရှိတဲ့ crystal 9မျိုးပဲဖြစ်တယ်ဒီ crystal 9မျိုးကไอ้วอภเฝ่เนี่ยก็อายရှိတယ်ဗောเนาะဒါတည်းမဲ့ไอ้อภเฝ่ကိုကိုစားပြုတ်ပြီးထုတ်ပေးထားတဲ့ crystal ကတော့9မျိုးပဲရှိတယ်ဗောเนาะไอ้ဒီ raw commander လေးဒီအကြောင်းလေးကိုပြောပြဒီ crystal လေးရဲ့အကြောင်းကိုပြောပြရဲဆိုတာဒီ raw commander လေးကဒီ crystal လေး skill 1လေးဗောเนาะဒီ video လေးက raw skill 1 video လေးဆိုတော့ raw commander လေးကသူက playmat state မှာကိုကြိုက်တဲ့ hero တစ်ခုကိုရွေးချယ်ပြီးတော့ไอ้ hero မှာရှိတယ်ไอ้ hero ဝင်လာတဲ့အဖွဲမှာ crystal ရှိတယ်ဗောเนาะဒါကတော့ကိုကရွေးချယ်ရမှာဆိုတော့ကိုကတော့ crystal ရှိတဲ့ကောင်ကိုပဲကိုကရွေးချယ်ပါလေ။သူကအဲ့ crystal ရှိတဲ့အဲ့ hero မှာဘောနော်အဲ့ crystal ကိုသူက random ထုတ်ပေးမှာပေါ့နော်။တကယ်လို့မိတ်ဆွေရဲ့ hero မှာဥပမာမီယာပဲထားပါတော့ဗျာ။အဲ့မီယာမှာမိတ်ဆွေရဲ့ archer crystal နဲ့တော့ဟိုပါပေါ့ nature spirit crystal ဆိုပြီးတော့ရှိမယ်။အဲ့အချိန်မှာကျွန်တော်ဒီ matter မှာ nature spirit crystal ကမရှိဘူး archer crystal ပဲရှိတယ်။ဘာဖြစ်ဆိုမီယာအဖွဲ့ကမီယာဝင်လာတဲ့အဖွဲ့က archer နဲ့ nature spiritကျွန်တော်ဒီမှာ11လေးဆိုရင်ဒီအာချာနဲ့ Guardian Rebalance ဒါ11ဝင်ထားတဲ့အဖွဲ2ဖွဲ့မီယာလေးဝင်ထားတဲ့ဖွဲ2ဖွဲ့ကြတော့အာချာနဲ့ Nature Spirit အဲကြတော့ကျွန်တော်အဲ့နှစ် Hero နှစ်ကောင်မှာကျွန်တော်တို့ Quarter ချက်ပါရှိတယ်ဆိုတော့ကျွန်တော်တို့ကဒီ11လေးကိုအသုံးပြုလိုက်မယ်ဒီ Playmat State ရောက်ရင်ဒီ Rascal 1လေးကိုထောက်ပြီးတော့ကျွန်တော်တို့က11လေးကိုရွေးချယ်ပြီးအသုံးပြုလိုက်မယ်ဆိုရင်သူကအာချာ Crystal သို့မဟုတ် Guardian Rebalance Crystal ကိုထုတ်ပေးမှာပါဘာဖြစ်လို့လဲဆိုတော့အဲ့ Crystal နှစ်ခုလုံးကရှိတယ်ไอ้ crystal 2ခုเนี่ยตัว random တစ်ခုကိုသူထုတ်ပေးมาဗောเนาะเตจาတစ်ခုကတော့ไอ้ random มาแล้วตะชา crystal นี่ไม่ป่าวหวนๆนี่အဖွဲဝင်ထားတယ်อาชาเนี่ย guardian rebalance crystal 2ခုเนี่ยတစ်ခုကိုသူထုတ်ပေးมาကျွန်တော်မီယာလေးကိုထုတ်လိုက်မယ်ဆိုရင်ကြတော့ nature spirit crystal ကမရှိတဲ့အတွက်မဟုတ်လို့လုံးဝကျင်းတည်ပေါ့อาชา crystal တစ်ခုကိုလာသူထုတ်ပေးมาဖြစ်ပါတယ်အဲ့ဒါတော့လုံးဝเตจาပါတယ်ไอ้တော့မဟုတ်လို့ကျွန်တော်တို့ကဒီ matter မှာလုံးဝဟိုဘယ်လိုခေါ်မလဲအရင်ကောင်းပြီးတော့ run တင်လို့ကောင်းတဲ့ flow လေးပေါ့နော်ဒီ run တင်လို့ကောင်းတဲ့ flow လေးတွေကိုကျွန်တော်ရွေးချယ်ပြီးစော့ပြရဲကျွန်တော် commander တွေကပြောင်းအောင်ပြောင်းသွားမယ်ကျွန်တော်ဒီ flow လေးတွေကိုကျွန်တော်တေချာလေးစော့ပြရဲဆိုတာကလည်းလုံးဝမိတ်ဆွေတို့အနေနဲ့ကျွန်တော်ရဲ့ game play လေးမှာကစားပြရဲ commander မရှိဘူးဆိုရင်တော့မှကျွန်တော်စော့ပြရဲ flow လေးတွေကလုံးဝ run တင်လို့အဆင်ပြေနေမဲ့ flow လေးတွေဖြစ်ပါတယ်အဲ့တော့မဟုတ်လို့ကျွန်တော်ကအခုဒီပွဲလေးမှာကျွန်တော်ကဒီ Rock Scale 1လေးနဲ့ကျွန်တော် Archer Crystal ကိုထုတ်မယ် Archer Crystal ကိုထုတ်ပြီးတော့ Archer 6កောင်เนาะ Archer အဖွဲရာသူက6កောင်ဆိုရင် Full Synergy ဖြစ်ပြီး Synergy ပြည့်ပြီပေါ့เนาะအဲ့မှာဆိုရင်ကျွန်တော်ဒီ Sun 11 ਉਹ 2កောင်လုံးဟိုកောင်2កောင်ဘာဟိစိတ်ဆိုးနေလဲမသိဘူးပေါ့เนาะ Sun 11 ਉਹ 2កောင်အရင်ယူရတယ်နောက်တော့កောင် Sun ယူရတယ်အမှန်တကယ်ကကျွန်တော်လားအဲ့နေရာမှာ Sun ရခဲ့မယ်ဆိုရင်ပေါ့ဟိုကျွန်တော်ကဒီမှာအဲ့မှာကျွန်တော်လှုပ်လိုက်ပြီး Playmat State ရောက်တော့ကျွန်တော်လှုပ်လိုက်ပြီး Archer Crystal ကိုကျွန်တော် Rascal 1နဲ့ကျွန်တော်အသုံးမီယာကိုအသုံးပြုပြီးကျွန်တော်ထုတ်လိုက်တယ်ပေါ့နော်အမှန်တကယ်လားအဲ့ချိန်မှာလားကျွန်တော်ဒါဆုံးရခဲ့မယ်ဆိုရင်ကျွန်တော်ရဲ့ဒီအဖွဲလေးရဲ့အဲ့လိုပြောပေါ့နော်ဒီစံအားဒီကောင်ကတော့အာလီဂိန်းနဲ့အန်နမီကိုဒုက္ခပေးနေနိုင်မှာပေါ့ဘာဖြစ်ဆိုတော့ဒီ Crystal ရှိတယ်ဆိုရင်သူကအန်နမီရဲ့အနီးကိုသူကသွားပြီးခြားတယ်မလို့တော့ဘူးသူနည်းနည်းခပ်ဝေးဝေးလေးရနေလမ်းပြီးခြားနိုင်တယ်ဒါလေးကတော့ဒီ Archer တွေရဲ့ Technique ပေါ့နော်သူတို့တိုက်ခိုက်တဲ့ပုံစံကတော့အဝေးကနေလမ်းပြီးတော့တိုက်ခိုက်တဲ့ပုံစံဖြစ်တယ်အန်နမီကိုအဝေးကနေတမ်းပြီးလမ်းပြီးပေးနိုင်တဲ့ပုံစံဖြစ်တယ်အဲ့ဒါမို့လို့အဲ့ Crystal ကိုတည်ဆောင်လိုက်တဲ့သူကလည်းတော့အဝေးကနေပြီးတော့သူကလည်း Damage လမ်းပြီးတော့ပေးနိုင်မှာဖြစ်ပါတယ်သူရဲ့ပင်ကိုပုံစံအနီးခုပဲဖြစ်နေရော enemy အနီးကိုသွားပြီးတော့ချရတဲ့ကောင်ပဲဖြစ်နေပါစေ။ဒါပေမဲ့အဲ့ crystal လေးရပြီဆိုတာနဲ့သူကလုံးဝဘယ်လိုကောင်အဝေးကနေလှမ်းပြီးတော့ damage ပေးနိုင်မှာဖြစ်တယ်ပေါ့နော်။
အဲ့တော့မို့လို့ကျွန်တော်လာခုနကနေရာလေးမှာဆုံးရခဲ့မယ်ဆိုရင်တော့အာလီဂိန်းတွေက enemy ကိုတော်တော်လေးကျွန်တော်ဒုက္ခပေးနိုင်မှာဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ဆုံးရလဲ Guardian Rival နဲ့အဖွဲ့ဝင်ဖြစ်တယ်ပေါ့နော်။ကျွန်တော်စီမှာကလည်း Guardian Rival နဲ့ Hero ကအခုလက်ရှိမှာ3កောင်ရှိထားတယ်။အဲ့3កောင်က11ရဲ့6ရဲ့အကန်ရဲ့ပေါ့နော်။အဲ့ဒီကျွန်တော်တို့ကဒီဘွာထဲမှာ Hero ရွေးတဲ့နေရာမှာကျွန်တော်11လေးကိုယူလာတယ်။ဒီဟာကိုစော့မယ်ဆိုရင်တကယ်လို့ဒီ flow လေးကိုစော့မယ်ဆိုရင်ဟိုဘယ်လိုကောင်11လေးကိုတော့ရအောင်ယူ။ဘာဖြစ်လို့ဒီ11ဆိုတာတကောင်ဆိုတကောင်အရန်တိတာလေပေါ့နော်။ဒါပေမဲ့မိတ်ဆွေကဟိုဟာပေါ့ Task K2 Commander နဲ့ဆိုရင်တော့တမျိုးပေါ့နော်။ Task K2 လေးကဒီမှာဒါမှအရန်ကိုကောင်းတဲ့အကြောင်းလေးကိုကျွန်တော်ဗီဒီယို landslot ဗီဒီယိုလေးနဲ့ကျွန်တော်တေချာလေးရှင်းပြပေးထားတယ်။အဲဒါကတော့ကျွန်တော်တို့ဒီဗီဒီယိုလေးနဲ့ဆိုင်တဲ့အကြောင်းလေးပဲပြောမယ်နော်။အဲတော့ကျွန်တော်တို့ကအခုကျွန်တော်တို့ပေးချင်တာက Archer 6ကောင်ပြီးတော့ Guardian Reaper လည်း6ကောင်ပြီးတော့ကျွန်တော်တို့ရလာတဲ့အပေါ်မှာမူတည်ပြီးတော့ပေးလာတဲ့ hero တွေပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ဘေးကိုနည်းနည်းလေးပြောင်းရမယ်။ကျွန်တော်တို့ main အဖွဲ့နှစ်ဖွဲ့ရတော့11ကို carry ထားပြီးဆော့မယ် gameplay လေးပဲဖြစ်ပါတယ်။ကြည့်အဲ့ဘက်မှုလို့ကျွန်တော်တို့ကမိတ်ဆွေနေတဲ့ပထမဦးဆုံး raw commander လေးရဲ့ skill 1အကြောင်းကိုသိပြီဆိုရင်မိတ်ဆွေဆော့မယ်အဖွဲ့လေးတွေအကြောင်းကိုမိတ်ဆွေလေ့လာ။မိတ်ဆွေကအဲ့အဖွဲ့နှစ်ဖွဲ့ကိုမိတ်ဆွေဆော့မှာလဲဆော့မှာဆိုတာကိုလည်းမိတ်ဆွေသိပြီးသားဖြစ်တဲ့အတွက်မဟုတ်လို့ဒီကိုယ့်ရဲ့အဖွဲ့လေးဘာလို့အလုပ်လုပ်လဲဘယ်နှကောင်မှစပြီးအလုပ်လုပ်လဲအဖွဲရဘယ်လောက်ဆိုရင်ပြည့်ပါလေဆိုတဲ့အချက်လေးတွေကိုထပ်ပြီးတော့လေ့လာဒီအရာလေးတွေဆိုတာကျွန်တော်ကအမြဲတမ်းစေတနာထားပြီးပြောပြတဲ့စကားလေးဘာဖြစ်လို့လဲဆိုတော့ကိုယ့်အဖွဲရ6កောင်ပြည့်မှလူမျိုးဖူးဆိုင်နိုင်ကြီးပြည့်တာရှိတယ်လို့၄កောင်နဲ့ပြည့်တာရည်ရှိတယ်ဒါလေးတွေကတော့ကျွန်တော်ပြန်လည်ပြီးတော့မှတ်မိအောင်ကျွန်တော်ပြန်ပြောပြတဲ့ပုံစံလေးပေါ့နော်ဘာဖြစ်လို့လဲဆိုတော့တခါကြရင်ကိုယ့်ရဲ့အဖွဲရတဲ့မှာ6កောင်ပြည့်မှဆိုပြီးတော့ကိုယ်ကအဲ့လိုမျိုးမဟုတ်ဘူးဗျာတည်တာကိုယ့်ရဲ့အဖွဲမှာအဲ့ကိုကထောက်ကြည့်လိုက်ကိုကအခုအာချာဆိုရင်အာချာသင်္ကေတလေးကိုထောက်ကြည့် Guardian Rival ဆို Guardian Rival သင်္ကေတလေးကိုထောက်ကြည့်အဲ့ဆိုရင်ကိုအကောင်ကြီးရဲ့အလုပ်လုပ်ပုံနဲ့ကိုအကောင်ကြီးရရမယ့် ability တွေပေါ့နော်အဲ့ဒါတွေကိုကိုကလုံးဝသိနိုင်မှာဖြစ်တယ်ဒီ game ထဲမှာလည်း game show နေနေကိုဒီလိုသူတို့ချနေတဲ့အချိန်မှာကိုကအဲ့ဒါလေးတွေထောက်ကြည့်ပြီးတော့ဖတ်နေလို့ရတယ်ပေါ့နော်အဲအခုဆိုရင်ဒီမှာဒီကျွန်တော်နောက်ဆုံးပေးလေးကိုကြည့်ကြည့်နောက်ဆုံးဘက်လိုင်းอ่ะပေါ့เนาะပေးလေးမှာဒါလေးကလည်းပြောမယ်ဆိုရင်နည်းနည်းလေးဖြည့်ဆွတ်ပြီးပြောခြင်းတဲ့အကြောင်းအရာလေးဖြစ်တယ်အဲ့ဒါကတော့မယ်လီဆာဗျာကျွန်တော်မယ်လီဆာကိုအလဲမှာထားထားတယ်11ရဲ့မီယာရဲ့အလဲမှာပေါ့เนาะအဲ့ဒါဘာဖြစ်လို့လဲဆိုတော့11ရဲ့ ability ကြောင့်ပေါ့เนาะ11ရဲ့ ability သူက11ရဲ့ ability တောင်ဖြစ်တယ်မယ်လီဆာလေးရဲ့ ability ကြောင့်မယ်လီဆာလေးမန်နာပြည့်ရင်သူကဂွင်းလေးထုတ်ပေးတယ်အဲ့ queen လေးထဲမှာရှိနေတဲ့ကိုယ့်ရဲ့ hero တွေက attack speed ကိုတိုးစင်มาဖြစ်ပြီးတော့နောက်ထပ် effect လေးတွေပေးထားပါတယ်။အဲ့ဒီဟာလေးကိုဒီမိတ်ဆွေကအဲ့လိုမျိုးလေးလာခြင်းနဲ့ဆိုရင်အခုဒီ game ထဲမှာပဲအဲ့ Melissa လေးကိုထောက်လိုက်။မိတ်ဆွေလေးလာခြင်းနဲ့ hero တွေကိုထောက်လိုက်။အဲ့ကြရင်ညာဘက်ထောက်လေးမှာပေါ်လာလိမ့်မယ်သူ့ရဲ့ပုံလေးက။အဲ့သူ့ပုံလေးကိုထောက်ပြီးတော့အဲ့မှာတော့အဲ့ Melissa queen လေးပေါ်လာ။အဲ့ထဲမှာရှိတဲ့ hero တွေအကုန်လုံးက attack speed ကိုမြန်စင်มาဖြစ်တယ်ပေါ့နော်။အဲ့အဲ့ဒါအဲ့လိုမျိုးပေါ့အဲ့ကိုလေးလာခြင်းတဲ့အရာလေးတွေကဒီ game ထဲမှာလည်းအကုန်လုံးလေးလာသွားလို့ရတယ်ပေါ့နော်တခါကြီးကကိုကအဲ့လိုမျိုးလုံးဝချနေတယ်ဗျ enemy နဲ့ကိုရဲ့ hero တွေနဲ့ enemy ရဲ့ hero တွေတိုက်ခိုက်နေတဲ့အချိန်မှာကိုမသိသေးတဲ့အကြောင်းအရာလေးတွေကိုကိုကလေးလာပါ Okay ဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ရဲ့အဖွဲ့လေးကဒီအခြား6កောင် Guardian Rival နဲ့6កောင်ကိုအရင်သွားมาဖြစ်တယ်အဲ့တော့မဟုတ်လို့ကျွန်တော်တို့အရှိရပြောသလိုမျိုးဒီအဖွဲ့လေးကစားတော့မယ်ဆိုရင်တခြားဖြည့်ဆွက်မဲ့အဖွဲ့လိုလားပေါ့နော်တခြားဖြည့်ဆွက်မဲ့အဖွဲ့လိုလားဆိုတော့မိတ်ဆွေနေနဲ့အာလီဂိန်းမှာဟိုပြောရမယ်ဆိုရင်တော့ဗျာဟိုလိုတော့မလိုဘူးဒါပေမဲ့ပို့ပြီးတော့ကိုတက်ကိုစေဖြစ်စေခြင်းတဲ့ပုံစံအရာဆိုရင်တော့ဒီ Guardian တို့မဟုတ်ဒီဟိုက Forsaken Light ကရှင်ပေါ့နော် Guardian တို့မဟုတ်အဲ့ Forsaken Light ကရှင်ကိုမိတ်ဆွေနေနဲ့တွဲဖက်ပြီးကစားထားလိုက်မယ်ဆိုရင်လုံးဝဗျာအစာပိုင်းမှာလည်းအနေနဲ့တတရာလေးဖြတ်တန်းနိုင်မှာဖြစ်တယ်ကျွန်တော်တို့ရဲ့ဒီ Rask A1 လေးရဲ့အရန်အားသာချက်ကြောင့်ကျွန်တော်တို့ကအခုလုံးဝ Commander Level 7မှာနေလုံးဝခွာရသွားပြီပေါ့နော်ဟိုဟာအချာ6កောင်အချာအဖွဲ့ကိုလုံးဝဖူးဆိုင်နိုင်ပြီပြည့်သွားပြီဒီအဖွဲ့ကိုစော့ရမယ်ဆိုရင်ကျွန်တော်ကအချာအဖွဲ့ကိုလုံးဝ6កောင်ပြည့်အောင်စော့6កောင်အရင်ဖြည့်စီခြင်းနဲ့ဗျာဒီအချာ Star ကိုအရင်ယူပြီးတော့အချာ6កောင်ကိုအရင်ပြည့်အောင်လုပ်ပါဘာဖြစ်တော့ဒီ Guardian River လဲ6កောင်ကမပြည့်နိုင်ဘူးလားဆိုတော့ပြည့်တော့ပြည့်နိုင်တယ်ဒါပေမဲ့အဲ့အထဲမှာရှိတဲ့အချာတွေကနည်းနည်းလေးဟိုကဖြစ်သွားလိမ့်မယ်ဗျာအချာတွေကကျန်းတော့ကျန်းတယ်ဒါပေမဲ့ damage တိတိတတကြီးတေးချာပေးနေတာဆိုလို့11တကောင်ပဲရှိတယ်ပေါ့နော်ဒီအဖွဲ့မှာဟိုဘယ်လိုကောင်မလဲတခြားသူ့မှာအချာတွေကတော့မိတ်ဆွေထည့်ထားရမှာပဲဒီကျန်းတဲ့အချာ9កောင်လို့ပြီးအချာ9កောင်လို့ပြီးကျွန်တော်ကဘာလေးက scale 1တစ်ခုဘရာစကေး1လေးနဲ့ကျွန်တော်တို့ကအာချာဆိုင်နေစီတစ်ခုကိုအာချာခရစ်စတယ်တစ်ခုကိုကျွန်တော်တို့ထုတ်လိုက်ပြီအဲဆိုရင်အလုံးပေါင်းဟိုလိုမယ်၄កောင်ပဲလိုတော့မယ်เนาะအာချာ၄កောင်ပဲလိုတော့မယ်အဲ့မှာ11ကပါပြီးသားဖြစ်တဲ့အတွက်နောက်ထပ်အာချာ၃កောင်ပဲလိုတော့မယ်ဟိုကျွန်တော်ပြောနေတာလေးကဗျာဒီလို
မိတ်ဆွေရဲ့အာချာဖူးဆိုင်နေကြီးအကြောင်းကိုကျွန်တော်ကဒီရာစကီဝမ်လီနဲ့ဆော့တဲ့ခါကြရင်လို့ပြန်တဲ့လိုအပ်မဲ့အာချာအရေးအတွက်ကိုကျွန်တော်ပြောပြနေပါတော့။ကိုကလုံးဝ11ဘေးကိုဆော့တော့မယ်ဆိုရင်တော့11ကိုထည့်မတွက်နဲ့တော့11ကအာချာတကောင်လေးနဲ့ပါပြီးသား။နော်အဲ့အတွက်မဟုတ်လို့ကျွန်တော်ကဒီမှာ Rask A1 တခုထပ်ရမှာဖြစ်တဲ့အတွက် 11 ရဲ့အာချာရဲ့ပြီးတော့ Star Go က 11 ရဲ့အာချာ Crystal ရဲ့ Star Go ကရမယ် Synergy Plus 1ရဲ့ဆိုရင်ကျွန်တော်တို့ကအာချာ3កောင်ပဲလို့ရောမယ်။အဲ့အတွက်မဟုတ်လို့အဲ့အာချာ3កောင်မှာကျွန်တော်ကဒီ Melissa လို့ Hero မျိုးဆိုရင်ကျွန်တော်တို့ကအစားပိုင်းမှာအဲ့ Forsaken Line နဲ့ကျွန်တော်ကတွဲပြီးတော့ဆော့ထားတယ်ပေါ့နော်။ไอ้ฟอร์ซิกันไลท์ရှင်เนี่ยเมษွေတွဲပြီးတော့ဆော့ထားမယ်ဆိုရင်ဒီပေါ့เนาะဟိုဘယ်လိုခေါ်မလဲဒီเมลิซาလေးကိုเมษွေနေเนี่ยဟိုอ่ะလောက်ဘယ်လိုခေါ်မလဲနည်းနည်းလေး3 star လောက်ထိရအောင် try จันเนี่ยอาชาတွေကိုเมษွေနေเนี่ยနည်းနည်းလေးချစ်လူရှူထားလိုက်ပြသိလားอาชาတွေကဟိုပြောမယ်ဆိုရင်ဗျာไอ้တုံးอ่ะแกรี่ရဲ့កောင်เนี่ยไอ้2ဝင်ထားတဲ့နောက်တစ်ဖွဲ့เนี่ยកောင်လဲပေါင်းပြီးတော့ damage ထွက်တာပို့ပြီးတော့อาชาတွေတော့ပို့ကောင်းတယ်ပေါ့เนาะဟိုအာချာသူတကောင်တည်းနဲ့အဲ့လိုမျိုးကျန်းနေတဲ့ပုံစံမျိုးမဟုတ်ဘူးဗျာ။လင်းကျွန်တော်ပြောချင်တာလင်းတို့ကရီနာတို့လန်ဆော့တို့လိုမျိုးဗျာ။သူတယောက်တည်းလိုက်ပြီးတော့ဟီရိုကင်းနေနိုင်တဲ့ပုံစံမျိုးတော့မဟုတ်ဘူး။ဒါပေမဲ့အာချာကလည်းသူ့ရဲ့အဖွဲဖြစ်တဲ့အတွက်မဟုတ်လို့ဒီတခြားအဖွဲဝင်အာချာလေးတွေကလည်းအခုဒီအဖွဲမှာဆိုရင်ဒီမီယာတို့ဒီဟိုပါတော့အရီသယ်တို့ဆိုတာလည်းသူ့ဘက်သူတော့ကျန်းနေတော့ကျန်းနေ။ဒါပေမဲ့ဒီတော့ကကယ်ရီဖြစ်တဲ့11လို့ဒီเนาะအဲ့လိုမျိုး4 second light မိတ်ဆွေရင်ကိုရင်နဲ့တွဲဖက်ပြီးဆော့လာကျွန်တော်ကဒီဘွဲမှာကြတော့ Belarus နဲ့တွဲဖက်ပြီးဆော့လိုက်တယ် Belarus နဲ့တွဲဖက်ပြီးဆော့လာတဲ့အတွက်မဟုတ်လို့ကျွန်တော်ကကြတော့ဒီဘွဲမှာပြောမယ်ဆိုရင်တခြားအာချာလေးအတွက်မဟုတ်ဟိုမပါတော့သူတို့အဖွဲမပါတော့ဘူးဗျာတည်လားကျွန်တော်ပြောချင်တာကတော့အာချာဆိုတာဒီတော့ကသူတို့ရဲ့တခြားအဖွဲလေးနဲ့တွဲဖက်ပြီးတော့ဆော့ပေးမယ်ဆိုရင်ပို့ပြီးတော့ damage ထွက်တယ်ဆိုတော့အိုးကျွန်တော်ကပြောချင်တာသူတို့ only ပဲခုနကဟိုကောင်းလေးတို့မျိုးရင်းတို့ lance lord တို့ဟွာတို့လိုမျိုးတော့သူကကျန်းနိုင်မှာမဟုတ်ဘူးပေါ့နော်ဒါဒီထဲမှာပေါ့နော်အမီယာပေါ့မီယာကတော့တခါ3 star ရတာမျိုး guardian revalent synergy ရတာမျိုးအဲ့ကြရင်သူက guardian revalent synergy crystal ဆိုရင်သူက guardian revalent အဖွဲလေးကိုသူဆွဲထည့်လိုက်တယ်လို့ဖြစ်သွားပြီလေအဲ့တော့မဟုတ်လို့သူကပြောမယ်ဆိုရင်နေရင်ထိုင်ရင်သူကလည်း guardian revalent အဖွဲဝင်ဖြစ်ပြီမီယာကတော့3 star ရနိုင်ကြီးများတယ်ဗျာဟိုအထဲမှာအချာထဲမှာပေါ့နော်အစာပိုင်းတွေကသူမီယာလေးတွေပေးတဲ့ပွဲလေးရှိတယ်ပေါ့နော်အဲ့ကြရင်မီယာလေးတွေကရတဲ့လောက်စုတာဒါပေမဲ့သူပေးတဲ့ပုံမှာမူတည်ပြီးတော့မရတော့တဲ့ခါကျမှသူပြန်ရောင်းလိုက်3 star ဖြစ်သွားရင်တော့ပိုကောင်းတာပေါ့နော်ဒါကကျွန်တော်ကပြောတယ်ဆိုတာဒီအကြောင်းလေးပြောတယ်ဆိုတာအာချာဟီရိုတွေအခုနကျွန်တော်တို့အာချာပေးလေးကိုပေးပြီဆိုရင်ကြံတဲ့အာချာဟီရိုလေးတွေဆိုတာသူတို့ကဒီတိုင်းဟိုတတ်တတ်ဒီအာချာဖွဲ့လေးပြည့်အောင်ဖြည့်ဆွဲရုံတော့ပဲဗျာကျွန်တော်ပြောချင်တာသူတို့ကိုမိဆွေနေနဲ့ damage တော့အတီးတန့်ရင်ထွက်ချင်ပြီးတော့သူတို့အခုဗျာမိဆွေနေနဲ့ everything ကိုမိတ်ဆွေ3 star try နေတယ် 3 star everything ပဲစုမယ်က11ကိုမကြိုက်ဘူးဆိုရင်မိတ်ဆွေနေနဲ့ဒီ11ရဲ့ pay ကိုမပေးဘဲနဲ့ everything ရဲ့ pay ကိုပေးတင်တယ်ပေါ့နော်ဒီ astro power pay ကိုပေးတင်တယ်ကျွန်တော်ပြောချင်တာအခုကဒီပွဲမှာဆိုရင်ကျွန်တော်က main carry အနေနဲ့ကျွန်တော်က11ကိုပဲလုံးဝဦးစားပေးလိုက်မယ်အခုဒီမှာဆိုရင်ဟွာပေါ့ Melissa နဲ့ဟွာနဲ့ဟာဟွာပေါ့နော် 2 star ပေါ့နော်Melissa နဲ့ Mia နဲ့က2 star ဒါပေမဲ့11လေးက1 star ဒါပေမဲ့ကျွန်တော် 11 ကိုပဲပေးထားတယ်ကျွန်တော်ရထားတဲ့ star ကိုလေးကအဲ 11ရဲ့ 100% အလုံးလုံးနိုင်တဲ့ပုံစံတူကလုံးလေး copy လေးတစ်ကောင်ကိုပွားပေးတယ် star ကိုလေးဖြစ်တယ်အဲကြောင့်မို့လို့ကျွန်တော်ရဲ့ဒီ11 3 star ဖြစ်လာရင်လည်းအဲ copy လေးက3 star ဖြစ်မှာ2 star ဖြစ်လာရင်လည်းအဲ copy လေးက2 star ဖြစ်မှာပေါ့နော်ကဲကျွန်တော်ကတော့အခုမှကျွန်တော်တက်လေးကအခု round မှာဒီဟိုပါပေါ့ပုံဝင်လေးရလဲ level နေသေးတာလဲပါတဲ့အတွက်မဟုတ်လို့ကျွန်တော်နည်းနည်းရှုံးနေပါတယ်ပြီးတော့အခုကျွန်တော်ရထားတဲ့အဲ့ဟိုပါပေါ့ဝင်ဝင်လေးထဲမှာကြောင်ပြောင်းတဲ့ item လေးပေါ့နော်အဲ့ကြောင်ပြောင်းတဲ့ item လေးကိုမိတ်ဆွေနေတဲ့တေချာဖတ်ကြည့်ပါဒီ gameplay လေးကိုမိတ်ဆွေကြည့်နေရင်အဲ့11စီမှာရှိတဲ့အဲ့ကြောင်ပြောင်းတဲ့ item လေးကဘယ်လောက်ထိကောင်းလဲဆိုတော့ဟိုမိတ်ဆွေတွေ့ပါလိမ့်မယ်ကျွန်တော်လည်းအခုဒီပွဲမှာအရင်တော့ဆိုရင်အဲ့ item လေးကိုကျွန်တော်လုံးဝယူကြရ sorry ပါအဲ့ယူရမဲ့item မရှိတော့တော့မှပေါ့နော်ကျွန်တော်လို့လိုချင်တဲ့ item မရဘူးကိုအရင် favorite ထဲမှာအရင်နောက်ရောက်နေတာဟုတ်ပါလို့ပဲဖြစ်ဖြစ်ပေါ့နော်အဲ့လိုအချိန်ကြမှာကျွန်တော်ကယူတယ်ဒါပေမဲ့အခုဒီ item လေးရဲ့ effect ကအရင်မိုက်တယ်မိတ်ဆွေတွေချက်လေးကြည့်ကြည့်ပါအခုဆိုရင်ကျွန်တော်ဒီဘွဲမှာပြောချင်တာအဲ့အာချာပေါ့နော်ကျွန်တော်ရဲ့ဒီ gameplay လေးကိုပဲကျွန်တော်ကပြောချင်တာပေါ့နော်ဒီ gameplay လေးကဘာလဲဆိုတော့အဲ့မှာအာချာ crystal ကျွန်တော် run နဲ့ပေါင်းလိုက်မယ်ဆိုရင်အာချာ crystal 3ခုတောင်ဖြစ်သွားတယ်အဲ့အာချာခရစ်စတယ်3ခုတော့ဖြစ်သွားတဲ့အတွက်မဟုတ်လို့ကျွန်တော်စီမှာဆိုရင်ဗျာအဲ့အာချာခရစ်စတယ်3ခုရယ်ပြီးတော့ဟိုအရယ်ပေါ့ဗာလဲဒီအာချာစတာကိုကပေါ့နော်ကြားရတယ် synergy plus 1ရယ်ဆိုတော့ကျွန်တော်အာချာ2កောင်ပဲလို့ပြောတယ်ဗျာအဲ့အာချာ2កောင်ကိုကျွန်တော်11နဲ့ Melissa နဲ့ဗျာအဲ့2កောင်ပဲကျွန်တော်ထားလိုက်မယ်ဘာလို့ဆိုတော့ဒီ Melissa ဆိုတော့ hero လေးကဒီအဖွဲလေးနဲ့သူကလိုက်တယ်အာချာထဲမှာဗျာအဲ့ကျွန်တော်အလုံးကဦးစားပေးပြီးတော့အဲ့တခြား
ဝမ်ဝမ်ပြီးတာနဲ့ဗျာကျွန်တော်ဦးစားပေးပြီးတော့3 star ကိုရှာစီခြင်းနဲ့ဟီးရိုးကမယ်လီစာပေါ့နော်မိတ်ဆွေဒီအဖွဲ့လေးကကျွန်တော်ဘာဖြစ်လို့ဒီအဖွဲ့လေးကြောင်းတရားရှင်းပြနေရလဲဆိုတော့ဒီအဖွဲ့လေးကလုံးဝမက်တာဝင်တဲ့အဖွဲ့လေးဒီမက်တာမှာလုံးဝ brand တင်လို့ရတဲ့အဖွဲ့လေးဗျာတည်လား brand တင်လို့လုံးဝကောင်းတဲ့အဖွဲ့လေးအဲ့တော့ဟိုဘယ်လိုခေါ်မလဲဒီအဖွဲ့အရန်ဟိုဗျာဟိုဘယ်လိုခေါ်လင်းလို့ကောင်းမျိုးလုံးဝကျန်းနေပြီ astro power အဖက်ဒီပိုင်းနဲ့ကျန်းနေပြီဆိုရင်တော့ဒီမှာကြည့်လိုက်မိတ်ဆွေနေနဲ့အရှိမကြည့်လိုက်ခြောက်ပါတယ်အဲ့ကြရင်မိတ်ဆွေနေနဲ့အသုံးပြုရမယ့်စဉ်းစားပုံလေးတွေကိုကျွန်တော်ပြောပြမယ်ဒီအဲ့ဟိုကနော်ခြောင်နဲ့ကျွန်တော်ဒီဘက်ကဟိုကလောင်ကြီးပေါ့နော်အဲ့နှစ်ကောင်ရှိလောင်ကြီးက3ချက်တန်ခြောင်က2ချက်တန်ဒါပေမဲ့ကျွန်တော်ပြောချင်တာမိတ်ဆွေညီနဲ့ဟိုဘက်ကလင်းလိုကောင်မျိုးပါလာပြီဆိုရင်ကျွန်တော်ကဒီဗျာစွန်းလာရင်အဲ့နှစ်ကောင်နဲ့တကောင်ကိုကျွန်တော်ကထုတ်မှာတဲ့မှာစမ်းအဲ့စွန်းလာတဲ့အခါကျရင်ကျွန်တော်ကအဲ့နှစ်ကောင်နဲ့တကောင်ကိုထုတ်မယ်အဲ့ထုတ်မယ်ဆိုရင်မိတ်ဆွေညီနဲ့စဉ်းစားကြည့်အဲ့ဟိုဘက်ကဟိုဘယ်လိုခေါ်မလဲလောင်က fighter တွေလိုကောင်မျိုးဗျာသိလား weapon master တွေအဲ့လိုမျိုးကောင်တွေမျိုးဆိုရင်ခြောင်ကသိပြီးတော့ဒီကောင်လေးကိုသိမဖြိုနိုင်ဘူး။လောင်ကြီးကကြတော့ AOE stand နဲ့ပေးနိုင်တယ်။အဲကောင်လေးကအုပ်စုလိုက်ကြီးလိုက်ရိုက်နေတဲ့ကောင်လေးလေးပြီးရမှာ။အဲ့တော့မဟုတ်လို့လောင်ကြီးလေးက AOE stand လေးကိုသူပေးနိုင်တယ်။ Guardian Revalent လေးဆိုတာလေသူတို့အောက်က stat တွေများလာလေသူတို့က attack speed တွေမြန်လာတဲ့ hero တွေပို့နော်အဖွဲ့ပေါ့နော်သူတို့အဖွဲ့သူတို့အဖွဲ့အကြောင်းလေးအာချာအဖွဲ့အကြောင်းလေး Guardian အကြောင်းလေးသိချင်မိတ်ဆွေအမှအကုန်လုံးကိုထောက်ကြည့်ပြီးစာဖတ်ကြည့်လို့ရတယ်ပေါ့နော်။ဒါကျွန်တော်ကတော့ဒီ game ကိုမိတ်ဆွေဘလို့လေးအစဉ်ပြေအောင်ကစားရမလဲဆိုတော့ပဲကျွန်တော်ကအကြံပေးတာပေါ့။အဲ့တော့အဲ့ဒီနေရာမှာပေါ့နော်အဲ့လိုကောင်းလာမဲ့နေရာဒီအဖွဲ့လေးကိုမိဆွေကလင်းတက်နဲ့ရင်ဆိုင်ရတော့မယ်အဲ့လင်းကလည်း Astro Power ဆိုင်နဲ့ကြည့်ပါလုံးဝပါနေပြီဆိုလေသူ့အဖွဲ့ကလည်းအဲ့လိုမျိုး Wind Slayer 6ကောင်နဲ့ဟိုဟာစွန့်ရမယ့်4ကောင်ကလည်းပြည့်နေပြီအဲ့ဒါအောင်မှာဒီကောင် Astro Power 2ကောင်နဲ့အဲ့ Astro Power ဆိုင်နဲ့ကြည့်ကိုသူကတည်ဆောင်ထားပြီးသူက Astro Power Effect ရနေတဲ့လင်းကိုတော့မှဒီအဖွဲ့ကတခါသေးကြရင်ကောင်းလာသွားနိုင်တယ်အဲ့ဒီအဟာကိုကျွန်တော်လည်းကြုံမှုတယ်ကျွန်တော်ရဲ့ဒီ comment မှာလည်းကျွန်တော်ကိုလုံးဝလာပြောတယ် Pro ရှိတယ်ဘူအဲ့ဒီအဖွဲ့ကအရန်မတာဝင်နေတယ်။တော့လင်းဝင်တော်မှဒီပေါ့နော် wrestler star 6နဲ့ wrestler star 6ကိုကျွန်တော်ခုနပြောတဲ့ခြောင်ကိုအဲ့ fighter တွေနဲ့ရင်ဆိုင်တော့မဲ့အချိန်ကြရင်မိတ်ဆွေရဲ့လောင်းကြီးကိုတော့တော့အဲ့လိုမျိုးကိုခိုဘက်ကတက်ကဗျာအဲ့လိုမျိုး fighter 6ကောင်လို့ပြင်မှာအဲ့လိုမျိုး AOE အဲ့လိုမျိုးစုယုံစုယုံနဲ့ချနေတဲ့ကောင်လေးဆိုလောင်းကြီးကိုတော့ဘာဖြစ်လို့ဆွန်လိုက်အဲ့နှစ်ကောင်လေးကမိတ်ဆွေတကောင်ကိုထုတ်ရတော့မှာသိလား။အဲ့တော့မဟုတ်လို့ဟိုကအခုဒီမှာကြည့်လေဟိုကပေါ့နော်အဲ့Guardian Revalent 6ကောင်ပြည့်နေပြီလေအဲ့ကျရင်ကျွန်တော်တို့ကစွန်းလာရင်ကျွန်တော်တို့ကစွန်းကိုထည့်မယ်ပြီးရင်ကျွန်တော်တို့ကဟိုကောင်ကိုထည့်မယ်ကျွန်တော်တို့ရဲ့ဒီဟာကလုံးဝ flow ဗျာလုံးဝ flow ဒါကလုံးဝ run တင်မယ် flow run တင်မယ် flow ဆိုတော့အဲ့ hero တွေကိုကျွန်တော်ကရွေရွေပြီးတမင်တကာကိုပေးထားတာသိတယ်မလားအဲ့ကျွန်တော်ကဒီမှာကျွန်တော်အရန်ကန်ကောင်လို့ဒါကျွန်တော်ကဒီ Archer Synergy Star ကို3ခုရတာတစ်ခုကတော့ကျွန်တော်တို့ Rask K1 နဲ့ထုတ်လာတာကျန်တဲ့နှစ်ခုကတော့ပွဲတိုင်းရမှာရဖို့ဆိုတာမသေးကြဘူးရရင်တော့ယူလိုက်ဘာဖြစ်လို့လဲဆိုတော့ Guardian ကိုလုံးဝအပြည့်သွားလို့ရတယ်ပေါ့နော်ပြီးတော့တစ်ခါကြရင်မိတ်ဆွေနေနဲ့လေဟိုဟိုပါပေါ့ Guardian Revalent Star ကိုကလည်းပါလာတတ်တယ်ဘာဖြစ်ဆိုဒီအဖွဲ့က Star ကိုနှစ်ခုလုံးနဲ့ရှိတယ်ဗျာတည်လားဒီအဖွဲ့မှာသူတို့ကိုကိုစားပြုထားတယ် Star ကိုမဟုတ်ဘူး Crystal နှစ်ခုလုံးနဲ့ရှိတယ်ဆိုင်နန်ဂျီခရစ်စတယ်နှစ်ခုလုံးရှိတဲ့အဖွဲ့ဆိုတဲ့အတွက်မို့လို့မိတ်ဆွေအဖွဲ့ရတခြားဖြည့်ဆွဲအဖွဲ့တွေကိုအများကြီးစဉ်းစားနိုင်လို့ရတဲ့အဖွဲ့လေးဖြစ်တယ်။ဒီအဖွဲ့လေးကဒီမက်တာမှာအရန်ကိုကောင်းနေတဲ့အဖွဲ့လေးဒါကျွန်တော်လည်းဘယ်လိုခေါ်မလဲဒီအဖွဲ့လေးနဲ့ကျွန်တော်လည်း run တင်တယ်ဆိုရင်ဒီအဖွဲ့လေးနဲ့ကျွန်တော်ဦးစားပေးပြီးစော့ပြတယ်ပေါ့နော်။ဒါအဲ့တော့မို့လို့မိတ်ဆွေကိုလည်းတော့ကျွန်တော်က run တင်တဲ့နေရာမှာအသုံးဝင်အောင်လို့ကျွန်တော်တေချာလေးရှင်းပြမယ်ပြန်ပြီးတော့ကျွန်တော်ပထမဦးဆုံးနေတဲ့ဒီ Rask K1 လေးနဲ့မိတ်ဆွေစော့တော့မယ်ဆိုရင် Archer 6ကောင်ကတော့ကွာအာချာဆိုင်နေဂျီကဖူးဆိုင်နေဂျီဖြစ်ဖို့အတွက်လုံးဝစိတ်ပူကြမလို့တော့ကျွန်တော်တို့မှာဒီအဖွဲ့ကိုတခြားကွန်မန်ဒါနဲ့ကျွန်တော်တို့စော့မယ်ဆိုရင်အဲ့အာချာခရစ်အဲ့ဖေးဗောက်ကိုတော့ပထမဖေးဗောက်ကိုတော့မှာအာချာခရစ်တယ်မရတာမျိုးပြီးတော့ဟိုဟာမျိုးတွေဆိုရင်ကျွန်တော်တို့ကဒီဘရော်ဒီဆိုတဲ့၄ချက်တန်ဟီးရိုးလာအောင်ကျွန်တော်တို့ကစောက်ရတယ်ဗျာဒါဒီအဖွဲ့လေးနဲ့ကျွန်တော်ဘယ်လောက်ထိစော့ထားလဲဆိုတော့ကျွန်တော်တို့အဲ့ဒီအဖွဲ့လေးနဲ့စော့ထားအတွေ့အကြုံလေးတွေကျွန်တော်ပြန်ပြောပြအဲ့ဘရော်ဒီဆိုတဲ့ဟီးရိုးကတစ်ခါသေးကြရင်လုံးဝမလာဘူးဗျာမလာရဲ့အတွက်မို့လို့ကျွန်တော်တို့ကအာချာအဲ့မှာပေါ့နော်ဟိုဖူးဆိုင်နေဂျီမပြည့်ဘူးအဲ့မပြည့်တဲ့အချိန်မှာဝန်ဝန်နဲ့2 star မရသေးတဲ့အချိန်မှာကျွန်တော်အရိုက်ခံရတယ်ဗျာတည်လားအရန်ကိုအရိုက်ခံရတာအဲ့လိုအခြေအနေပါအဲ့မေဂိန်းမှာပေါ့နော်တိုင်ပတ်တာပေါ့အဲ့မေဂိန်းမှာတိုင်ပတ်လဲဒါမှမဟုတ်ကောင်လေဂိန်းကြရင်တော့အလုံးဝအဆင်ပြေသွားတယ်ဒီအဖွဲလေးကလေဂိန်းကြရင်အရန်ကောင်းတယ်ဘာဖြစ်လို့ဆိုစွန်းလို့အပြက်မှာအဲ့လိုမျိုးကောင်းတဲ့ Guardian Revalent Effect တွေကိုဝန်ဝန်ရတယ်ပြီးတော့ဒီ Magic Chat မှာပေါ့နော်ဒီဝန်ဝန်လေးက Meta တိုင်းမှာဟိုသူကအလုံးဝကောင်းမွန်နေတဲ့ Hero တစ်ကောင်ဖြစ်တယ်ပေါ့နော်ဝန်ဝန်လေးကအဲ့တော့ကျွန်တော်တို့ကခုနပြောတဲ့အဲ့wrestler star go ဆိုတာ lethi star go ကိုပြောပါဦးအဲ့ star go ပဲပြောတယ် sorry ပါအဲ့ wrestler crystal ပေါ့နော်အဲ့ lethi crystal နဲ့ one ရဲ့အဲ့ guardian revalent အဲ့လိုမျိုး effect ကနေပေးတဲ့ attack speed တွေပေါ့နော်တစ်ခါသေးကြရင်အဲ့
စိုင်းနေစတာကိုးတွေကလည်းအာချာစတာကိုးပဲဖြစ်ဖြစ်အဲဒီဂါဒီယန်ရီဗာလန်စတာကိုးမှာဖြစ်ဖြစ်အတက်စပီမြန်တဲ့စတာကိုးတစ်ခုရှိတယ်ဗျာအဲစတာကိုးရခဲ့တဲ့အချိန်တွေမျိုးမှာဆိုရင်လင်းလို့ကောင်းမျိုးတော့တော့ဝန်ဝန်အမူးမပြေအောင်ပြစ်လို့ရတယ်ဗျာပြီးလာဒီကောင်ဝန်ဝန်အတက်စပီအရင်မြန်သွားလာအဲ့တွမလို့ဒီရက်စလာလက်သီးတွေရဲ့အဖွဲကဘာလုပ်တာလဲဆိုတော့ဒီကောင်လေးရဲ့ basic အတက်လေးတွေမှာ enemy ကို stand သွားစေတဲ့အဖက်လေးတွေပါလာဗျာပြီးလာအဲ့တွမလို့အဲ့ဝန်ဝန်ကအဲ့ရက်စလာစတာကိုးကိုယူပြီးတော့ခုနအချိန်မှာမိတ်ဆွေနေနဲ့စွန်းလိုက်ချောင်းမရောင်းမနဲ့လောင်းရီကိုရောင်းလိုက်။နောက်လောင်းရီနဲ့လဲလိုက်ဗျာ။လဲပြီးတော့အဲ့မှာချောင်းနဲ့အဲ့စတာကိုလည်းပေါင်းပြီးတော့ရက်စလာနှစ်ကောင်အဖွဲ့ကိုလုံးဝဖန်တီးလိုက်မယ်ဗျာ။ရက်စလာနှစ်ကောင်အဖွဲ့ဖွဲ့လိုက်မယ်။အဲ့ကြရင်ဝန်ဝန်လေးကဘာဖြစ်သွားလဲဆိုတော့အာချာကာဒီယန်ရီဗာလန်ရက်စလာသုံးကောင်အဖွဲ့ဝင်ထားသလိုဖြစ်သွားတာဗျာ။ဖြစ်သွားပြီးတော့အဲ့အချိန်မှာလင်းလိုကောင်မျိုးတော့ဝန်ဝန်အတက်စပီအများကြီးနဲ့ဒီကောင်ကောင်မလေးကကောင်လာနိုင်တယ်ပေါ့နော်။ပြီးတော့အဲ့ဝန်ဝန်က3 star လုံးဝလင်းထပ်ပို့ပြီးရနိုင်ချေများတယ်ပေါ့နော်113 star ဆိုရင်လည်းအရန်ကိုထိုင်ရတဲ့ရန်ခတ်တယ်လင်းရဲ့အဲ့လိုမျိုး timer soft play နဲ့တခါလဲခွဲလို့မသိတော့ဘူးဗျာတည်လားဒါကတော့အဲ့လိုမျိုးပေါ့အဲ့ဘက်မို့လို့ဒီလုံးဝဒီမက်တာမှာအရန်အကျန်းဆုံးဖြစ်နေတဲ့အဖွဲ့နှစ်ဖွဲ့ပေါ့နော်သူတို့ကြမ်းဝါပြီဆိုရင်လုံးဝထိမှုမလွယ်တဲ့အဖွဲ့နှစ်ဖွဲ့အဲ့အဖွဲ့နှစ်ဖွဲ့လဲမှာမှာကျွန်တော်အဲ့ဖွဲ့လေးနဲ့ကျွန်တော် game ကိုကစားပြရတယ်ကျွန်တော်ရဲ့ game play တွေမှာအဲ့လိုမျိုးပေါ့နော်တခြားအဖွဲ့တွေအကုန်လုံးတော့အဲ့လိုဆော့ဆုံလင်းလင်းအဖွဲ့လေးတွေပါလာတယ်ကျွန်တော်မေးအဖွဲ့တွေဆိုတဲ့ကဘာလဲကာကူရာအဖွဲ့ဆိုတဲ့တင်မှာအများတန်းပါအများတန်းနှီးပါတော့ပါတယ်ပေါ့နော်အဲ့လိုမျိုး game play တွေမှာကျွန်တော်ကဒါဒီအဖွဲ့နှစ်ဖွဲ့နဲ့ကျွန်တော် run တင်ဖို့အကြံပေးတာအဖွဲ့တိုင်းကတော့မေးဆွေဆော့လို့ရတယ်တင်မှာကျွန်တော်ဆိုတဲ့ game play မှာတခြားအဖွဲ့တွေနဲ့ကျွန်တော်ဆော့တာရှိတယ်အဲ့လိုမျိုးမနေ့ကဟိုကျွန်တော်ပေါ့နော်မနေ့ကပြောတယ်အခုဒီအဲ့ဘာရာစကီဟို task k1 လေးပေါ့နော် sorry တခါရရှားလေးလေးအဲ့ task k1 မှာဆိုတော့ကျွန်တော် nature separate အဖွဲ့ကိုကျွန်တော်ဆော့ပြထားတယ်အဲ့အဲ့လိုမျိုးအဖွဲ့တိုင်းကတော့မိတ်ဆွေကျန်းတယ်ဒါပေမဲ့ခုနကကျွန်တော်ပြောတဲ့ run တင်လို့ကောင်းတဲ့ flow ဆိုတာရှိတယ်ဗျာတည်လားအဲ့ flow ပြည့်သွားပြီဆိုရင်တော်တော်ဖြီးဖို့မလွယ်တော့ဘူးဗျာတည်လားအဲ့အဲ့အဲ့လိုမျိုးလေးပေါ့ပြီးတော့ဒီကောင်းလေး11ပေါ့နော်ဒီကောင်း3 star ရသွားပြီဆိုအရန်ထိုင်ရတဲ့ရခတ်သွားပြီကျွန်တော်ဆိုရင်အခုဒီဗီဒီယိုလေးမှာကျွန်တော်ဖြည့်ဆွဲပြီးပြောချင်တာဟာဒါလေကျွန်တော်ဆိုအခုနောက်ဗီဒီယိုတစ်ခုအနေနဲ့ကျွန်တော်က lens scale 3 ဗီဒီယိုကျွန်တော်လုပ်ပြီးသွားပြီဗျာတည်လားဒါပေမဲ့ဟိုဘယ်လိုပြောမလဲဒါကျွန်တော် channel ထဲမှာအဲ့လိုတူတူယောက်တည်းမဟုတ်ဘူးလေတည်လားအဲ့တော့မှကျွန်တော်အားလုံးအတွက်အဆင်ပြေအောင်ဟိုကျွန်တော်ကဒီဗီဒီယိုတစ်ခုလုပ်ရလဲဆိုတော့အရင်ကြီးတော့ကျွန်တော်တို့မလွယ်ဘူးမိတ်ဆွေရတည်လားဟိုဒီ game play တစ်ခုရဖို့ဆိုတော့အတော့ကျွန်တော် number 1ရသွားတဲ့ပွဲပေါ့နော်အဲ့ပွဲနဲ့ကျွန်တော်အရှိမနည်းနည်းလေးစော့ကြည့်ထားတယ်1 2 4ဝင်နေတယ်ဆိုရင်ကျွန်တော်အဲ့ game play ကိုပြန်တင်ပေးတယ်ဒါပေမဲ့ဒီ game play ကိုဒီ game play တော့မပါဘူးဘာလို့လဲဒီ game play ကကျွန်တော်လုံးဝ run တင်ခဲ့တယ် flow လုံးဝအရင်နဲ့ကောင်းတယ်ဗျာတည်လားဒီကောကျွန်တော် ras k1 နဲ့စော့ရင်စော့တယ်မစော့ရင်ကျွန်တော် banny k3 နဲ့စော့တယ်ပေါ့နော်ဒီ flow လေးကတော့ကျွန်တော်အကြိုက်ဆုံး flow လေးဖြစ်တယ်ဒီအဲ့ဒီ game play လေးကိုကျွန်တော်ရှင်းပြသွားတာတွေကိုနားထောင်နေတယ်ဆိုပေမဲ့လည်းဒီ game play လေးမှာကျွန်တော်ချသွားတယ် position လေးတွေနေရာထားပုံလေးတွေပေါ့နော် enemy ကို enemy ပေါ့မူတည်ပြီးတော့ထားသွားဒါဒီကောင်ဆိုရင်ခုနကျွန်တော်ပြောတယ် swarmman 6កောင်ဟောဘူး rain slayer 6កောင်နဲ့ swarmman 4កောင်ပေါ့နော်အဲ့တော့ကျွန်တော်နောက် video လေးမှာကျွန်တော်ကား commander လေးရဲ့ဟောပေါ့နော် video လေးရအောင်ကျွန်တော်ကြိုးစားနေပါတယ်အဲ့လိုမျိုးကျွန်တော်လုံးဝအားလုံးကိုအဆင်ပြေအောင်ကျွန်တော်ဗီဒီယိုလေးတွေမထပ်အောင်ကျွန်တော်တက်နိုင်တဲ့လောက်ကြိုးစားပြီးတော့တင်ပေးပါမယ်ခင်ဗျာ